အားလုံးပဲမင်္ဂလာပါကျွန်တော်ကတော့မင်္ဂလာလုံး site ကဝန်ဆောင်ဆောင်ဖြစ်ပါတယ်ကျွန်တော်တို့ site ကတော့အခုချိန်မှာတော့ပြင်မင်းကိုဒီနေ့လောင်းတဲ့နေ့ပေါ့နော်ပြင်မင်းလောင်းပါတယ်ပြင်မင်းလောင်းတဲ့အခါမှာလည်းကျွန်တော်တို့ကတန်ဆင်နဲ့တန်ကိုရေသေးပြည့်မီတဲ့တန်တွေကိုဒါအသုံးပြုပြီးတော့ဆွေးစင်မှန်မှန်နဲ့ drawing တိုင်းပြည်တည်ကြကြဖြစ်အောင်ဒီချာစစ်ဆေးပြီးမှလောင်းတာပါလောင်းတဲ့အခါမှာလည်းကျွန်တော်က AG ကားနဲ့ဒီချာ view design လောင်းပါတယ်ကျွန်တော်တို့ AG ကားနဲ့လောင်းတဲ့အခါမှာလည်း mode test နဲ့ဒီချာအီကွန်ရေးအရေးသေးပြည့်မီအောင် view design နဲ့ဒီချာလောင်းရပါတယ်